အသက်ရှင်တော်မူတဲ့နှုတ်ကပတ်တော်ထဲမှာထူခြားတော့ခွတ်ပလားကင်နေရမီးရဲ့တက်တာကိုဘုရားသခင်ကကြီးမားစွာအသုံးပြုတော့အကြောင်းအရာနဲ့ပတ်သက်ပြီးမှဝိညာဉ်ကတတိခံခွင့်ပေးတဲ့ဘုရားသခင်နာမတော်ကိုရှေးစွာကြည်စွာချီးမွမ်းပါရယ်။နေရမီးရခန်းကြီးတိခန်းငယ်7။အိုးဘုရားရှင်ကိုတော်ကျွန်တော်ပြုတော်ပတ္ထနာနဲ့နာမတော်ကိုယုံကြည်ခြင်းတော်ကျွန်တော်များပြုတော်ပတ္ထနာစကားကိုနားထောင်တော်မူပါ။ကိုတော်ကျွန်ုပ်ကိုယနေ့ကောင်းကြီးပေးတော်မူပါ။ဤလူရှေ့မှာမျက်နာရပါမည်အကြောင်းကေမတနာတော်မူပါဟုဆုတောင်းလီထိုအခါငါသည်ရှင်ဘိန်ဤဖလားတော်ကင်ဖြစ်သည်ဖတ်တော်တဲ့နုကပတ်တော်ပေါ်မှာဖျားခင်ကောင်းကြည့်ပေးပါစေနေဟမိယဟာရှူရှန်းနန်းတော်မှာရှင်ဘိန်ရဲ့ခွဖလားကင်ဖြစ်ပါတယ်ယနေ့စကားနဲ့ပြောရမယ်ဆိုရင်နိုင်ငံခြားမှာစပွဲထိုးလုပ်နေရတဲ့သူဖြစ်ပါတယ်ဒါပေမဲ့ဖျားခင်ကသူ့ကိုကြည်မာဆိုအသုံးပြုတယ်တက်စီးနေတဲ့ယေလုရှလင်မြို့ကြီးကိုပြန်လည်တည်ဆောက်တော်သူဖြစ်စေတယ်။ယပရောဟိတ်ဒီကူလေခန့်အပ်တော်သူဖြစ်စေတယ်။ရှင်ဘရင်ကိုတော်မှခန့်အပ်တော်သူဖြစ်စေခဲ့တယ်။ခြေခွဲနေတဲ့နှလုံးသားတွေကိုလည်းပြန်လဲပြုထောင်ပြုစုပေးတော်သူအဖြစ်ကြီးမားစွာဘုရားသခင်အသုံးပြုခဲ့ပါတယ်။ဘာမှအဆင်မရှိတဲ့နိုင်ငံချရောက်နေတဲ့စပွဲထိုးတမားကိုတော်မှဘုရားသခင်ကဒီလောက်ထိကြီးမားစွာအသုံးပြုတယ်ဆိုရင်တင့်နဲ့ကျွန်တော်ကိုလည်းဘုရားသခင်ကကြီးမားစွာအသုံးပြုချင်ပါတယ်။ယနေ့ဒီနိုင်ငံချားမှာစပွဲထိုးဖြစ်နေသလား။ယနေ့ဒီနိုင်ငံချားမှာစူစီလိတ်နေရသလား။ယနေ့ဒီနိုင်ငံချားမှာပယံအသားဆက်ယုံတွေဆက်ယုံတွေမှာတင်လုံနေရသလား။တင်အားမင်ကြီးပါနေမစ်စရီ။တင်အဲ့ဒီလိုပင်ပန်းစွာလုံရပင်မယ်လေ။ဖျားသခင်ကတင်ကိုနေဟမိရကဲလို့ကြီးမားစွာနဲ့တနေ့အသုံးပြုမယ်ဆိုတော့ကိုတင်တိမထားစေချင်တယ်မစ်စရီ။ဒါကြောင့်ကျွန်တော်တို့ဟာနိုင်ငံချားကိုရောက်နေရဖြစ်တယ်ဘုရားတခင်ကနေဟမိယကိုကြီးမားစွာအသုံးပြုခြင်းတဲ့တကြောင်နိုင်ငံခြားကိုပို့ပြီးမှစပွဲထိုးလုပ်ခံပါလေတင်းဒီကနေ့နိုင်ငံခြားရုပ်ဝေးရောက်နေရခြင်းဒီပျက်စီးဖို့မဟုတ်ပဲနဲ့ဘုရားတခင်ကတင့်ကိုကြီးမားစွာနဲ့အသုံးပြုခြင်းတဲ့ကြောင်တင်းဟာတိုင်းတစ်ပါးကိုရောက်နေရတာဖြစ်တယ်မစ်စရီနေဟမိယတက်တာကိုဘုရားခင်ကဘာကြောင့်ဒီလောက်အသုံးပြုတယ်လဲဆိုရင်နေဟမိယဟာဘုရားတခင်ဆရာယူပါယုံကိုရတော်သူဖြစ်တယ်။တနည်းဘုရားတခင်ကသူ့ကိုကြီးမားစွာအသုံးပြုမယ်ဆိုတော့ကိုသူသိတယ်။ဘုရားခင်ဖော်ပြခြင်းခံရတယ်။ဒါပေမဲ့ဖော်ပြခြင်းခံရပေမဲ့လက်ရှိသူ့အခြေအနေကြတော့ဘာလဲဆိုရင်နိုင်ငံခြားတိုင်းတစ်ပါးမှာစပွဲတိုးလုပ်နေရပါတယ်။ကျွန်တော်တို့တက်တာမှလည်းခစ်တော်ကိုမိမိရဲ့ရှင်တခင်ကတည်းပန်ရှိပြီးယုံကြည်လက်ခံပြီးတဲ့နေရာနဲ့စပြီးမှဘုရားတခင်ကကျွန်တော်တို့ကိုယူပါယုံပေးပြီးသားဖြစ်တယ်။တနည်းကျွန်တော်တို့ကိုကြီးမားစွာအသုံးပြုမယ်ဆိုရယ်ယူပါယုံတယောက်စီတိုင်းကိုပေးပြီးသားဖြစ်တယ်။ဒါပေမဲ့အဲ့ဒီအကောင့်ထဲကျွန်တော်တို့အပေါ်မှာတက်ရောက်လာဖွင့်တော့ကယောမရောက်ရင်ယောမလိုနေမယ်ဆိုတဲ့စိတ်ဓာတ်မရှိဖွင့်တဲ့လူကတည်းကနေဟမိယဟာတိုင်းတစ်ပါးရောက်နေတဲ့ချိန်မှာစပွဲထိုးလုပ်နေရတဲ့ချိန်မှာယောမရောက်ပြီဆိုယောမလိုပဲနေတော့မယ်ဆိုမှသူကြီးပွားဖို့တွေ့ရှိကြီးပွားရေးပဲလုပ်တော့မယ်ဆိုတဲ့ခံယူချက်မရှိပါဘူးတင့်နှစ်ကိုကျွန်တော်ကြည့်တဲ့အခါမှာယေရုရှလင်မြို့ဤအကြောင်းအရာကိုမေးမြန်းလင်းဆိုတော့ကိုတွေ့ရပါတယ်နေဟမိယဟာစပွဲထိုးလုပ်နေရပြီမြေယေလုရှလင်မြို့ရဲ့အကြောင်းကိုသူအမြဲတမ်းမီးနေဆိုတော့တွေ့ရပါတယ်လူကြုံတွေဖြတ်သားဖြတ်လာလို့ဘာတိုင်းမှာသူကယေလုရှလင်မြို့အကြောင်းကိုသူအမြဲမီးနေရှိပါတယ်ဒီကနေ့ကျွန်တော်တို့အတက်တာမှာလေယောမရောက်ပြီးမှစပွဲထိုးစူစီလေးနဲ့အသားဆယုံမှာလုပ်နေရတယ်ပယံဘောကတွေလုပ်နေရတယ်အချိန်မှာကျွန်တော်တို့ကနေရမြကဲလို့နှလုံးသားရှိဖွင့်တယ်လို့အပ်တယ်။ तू ဟာဒီအလုတ်ကိုလုံနေရပြီမဲ့နိုင်ငံခြားမှာဒီအလုတ်ကိုလုံနေရပြီမဲ့ဒီအလုတ်နဲ့ငါကြီးပွားအောင်လုပ်မယ်ဆိုတဲ့စိတ်မရှိဘူး။ဒီအလုတ်ကိုအချိန်ကြီးခဏယာယီကျွန်တော်လုံနေရတာဖြစ်တယ်။ဒီအရာဒီကျွန်တော်တက်တလုံးလုံရမယ်ရာမဟုတ်ဘူး။ဘုရားသခင်တနည်းကျွန်တော်ကြီးမားစွာအသုံးပြုမှာဖြစ်တယ်ဆိုတဲ့စိတ်ကိုသူအမြဲတမ်းမွေးပါတယ်။ဒီကနေ့တင်းနေကျွန်တော်ရဲ့တက်တာမှာလေစူစီလိတ်နေရတာဖြစ်ဖြစ် restaurant မှာဝေတာလုပ်နေရတာဖြစ်ဖြစ်စပွဲထိုးအသားဆေးရကုန်ဒီမှာလုံနေရတယ်ဆိုရင်ဒီအရာနဲ့ပဲတက်တက်တုံးလုံရမယ်ဆိုရဲစိတ်မရှိပါနဲ့ဒီအရာကိုအချိန်နဲ့ကျွန်တော်ခဏလုံနေရတာဖြစ်တယ်ဘုရားခင်အချိန်ရောက်လာတဲ့ခါမှာကျွန်တော်ဟာဘုရားခင်ကြီးမားစွာအသုံးတော်ခံဖြစ်မှာဖြစ်တယ်ဆိုရဲစိတ်ကိုအမြဲတမ်းဆွဲမြဲခံယူထားဖွင့်တက်လို့ရတယ်အဲ့ဒီစိတ်ကြောင့်နေရမီးရကသူ့ရဲ့အလုပ်ကိုလုပ်တယ်တောင်းကြီးစွာလုပ်တယ်လို့ပဲဒီအလုပ်နဲ့ငါတက်တက်လုံးသွားမှာမဟုတ်ဘူးဘုရားခင်ကကြီးမားစွာအသုံးပြုမှာဖြစ်တယ်ဆိုတဲ့စိတ်နဲ့ရှင်းတမ်းခဲ့ပါတယ်ဒါကြောင့်လည်းသူဟာအားတဲ့အချိန်မှာ
ယေရုရှလင်မြို့ရဲ့အကြောင်းကိုအမြဲတမ်းမေးပါတယ်။ဒီကနေ့တင်းနဲ့ကျွန်တော်ရဲ့တက်တာမှာနိုင်ငံခြားပြည်ပမှာစပွဲထိုးအသားဆဲယုံစူးစီးကုမ္ပဏီတွေမှာအလုပ်လုပ်နေရတဲ့အခါမှာငါဒီဥစားမဲ့လှုပ်မှနေရောညလှုပ်လို့မှအချိန်ကုန်သွားရမယ်ဆိုတဲ့ခိုင်မချင်းမရှိမထားပါနဲ့။ဒီကနေ့တင်းအားလတဲ့အချိန်ဒီကိုဘုရားတခင်ရဲ့နိုင်ငံတော်တက်တဲ့ရှင်ပါ။နေမီးဟာရှုရှမ်းနန်းတော်မှာတိုင်းတစ်ပါးမှာစပွဲထိုးလုပ်နေရပါမယ်။ယေရုရှလင်မြို့အမြဲတမ်းမီးတဲ့သူဖြစ်ပါတယ်။ဒီကနေ့အစ်တင်ကျွန်တော်ရဲ့တက်တာမှာဘုရားခင်ကျွန်တော်တို့ကိုတနေ့ကြီးမားစွာနဲ့အုံပြုဖွင့်အတွက်ကယနေ့လုံနေရတဲ့အလုတ်ကြောင့်အချိန်မကုန်မဲနဲ့အားလက်တဲ့အချိန်မှာဘုရားတခင်ရဲ့ကောင်းမြတ်ခြင်းကြောင့်အစဉ်တက်တဲ့ခါမှာမီးဆွေ။ဒါကြောင့်ကျွန်တော်တို့ရဲ့တက်တာမှာစပွဲထိုးဖြစ်နေရပါမယ်လေ။ဘုရားခင်ကျွန်တော်တို့ကြီးမားစွာအုံပြုမှာဖြစ်တဲ့တနေ့။အဲ့ဒီနေ့ရောက်လာဖွင့်အတွက်ကယနေ့ကျွန်တော်တို့လက်ရှိနေနေရတဲ့အချိန်ဒီမှာဘုရားတခင်အတွက်အသက်နိုင်ဆုံးကျွန်တော်တို့ကလှုပ်ဆောင်ဖွင့်အတွက်လိုအပ်တယ်။နောက်တယောက်ကျွန်တော်ကြည့်တဲ့အခါမှာဓမ္မတိကျမ်းထဲမှာကျွန်တော်ကြည့်တဲ့အခါမှာလူကအခန်းကြီးနေ့အခန်းငယ်46မှာသူငယ်သူငယ်မူကဗိမာန်တော်၌ဆရာများအလယ်မှာထိုင်၍ထိုတူတုံနှင့်ဆွေနှွေးမေးမြန်းလဲရှိဒီကိုမိဘတို့ဒီတုံးရကြမှာတွေ့ကြ၏ကျွန်တော်တွေ့ရပါတယ်ယေရှုဟာဤလောကသားတွေကိုကယ်တင်ဖို့အတွက်လူရတိလာခန္ဓာဖြစ်တယ်သူလှုပ်ဆောင်ရမှာကကယ်တင်ရှင်ဖြစ်ရမှာဖြစ်တယ်ဒါပေမဲ့သူရဲ့တာဝန်ဖျားခင်ရဲ့လူသားတွေအားလုံးအတွက်တည်ခါမဲ့သူကယ်တင်ရှင်ဖြစ်မဲ့သူဖြစ်တယ်။ဒါပေမဲ့သူရဲ့အတ္တမှာကြီးတဲ့အခါမှာအသက်30လုံးလုံးသူပါလို့လဲဆိုရင်လက်သမားလုပ်ပါရယ်။ခစ်တော်ကလူရတိလာခံတဲ့အခါမှာလူရတိလုပ်တယ်။လူရတိအတော်တင်နေတဲ့အချိန်မှာသူဟာလက်သမားလုပ်ရပါရယ်အသက်30ချီ။ဒါပေမဲ့အသက်30ကျော်ပြီးသွားတဲ့အခါမှာသူဟာမမေ့လက္ခဏာတွေပြုမှကြည်မာတော့အမှုတွေကိုသူပြုတ်ခဲ့ပါတယ်။အဲ့ဒီမတိုင်ခင်အသက်30အတွင်းမှာသူလူငယ်ဘဝကနေရောတာနဲ့သူလက်သမားလှုပ်ရင်းနဲ့မိသားစုဝန်းဆိုင်တဲ့ရုန်းကန်ခဲ့ရပါတယ်။အဲ့ဒီအချိန်ကာလအသက်30ကာလတော်တင်ကြည့်တဲ့အခါမှာလက်သမားလှုပ်ပဲလှုပ်တလားဆိုတော့လည်းမဟုတ်ပါဘူး။သူအားလက်တဲ့အချိန်ဗိမာန်တော်မှာဘာပြောရလဲဆိုသူငယ်ဘူးကဗိမာန်တော်၌ဆရာများအလယ်မှာထိုင်၍ထိုတူတုံးနဲ့ဆွေးနွေးမေးမြန်းလဲရှိတယ်ဆိုတော့သိရပါတယ်။သူရဲ့တာဝန်ကလောကကိုကယ်တင်ဖို့ရတဲ့ဖြစ်တယ်။ဒါပေမဲ့သူ့ရဲ့အချိန်မရောက်ခင်အသက်30တိအလုပ်လုပ်ရတဲ့အချိန်မှာအလုပ်ပြီးပဲနင်းကလုပ်တယ်ဆိုတာမတွေ့ရပါဘူး။အချိန်ရှိတယ်ပေါ်တင်မှာဗိမာန်တော်ကတော့တွားပြီးမှဆရာများနဲ့နှုတ်ကပတ်တော်ဆွေးနွေးရဲ့ဆိုတာတွေ့ရပါတယ်။ကျွန်တော်တို့ကလည်းဘုရားခင်ကြီးမားစွာအသုံးပြုမှာဖြစ်တယ်။ဒီနေ့ကျွန်တော်တို့ရဲ့တက်တာကိုဘုရားခင်ကြီးမားစွာအသုံးပြုမှာဖြစ်တယ်။ဒါပေမဲ့အဲ့ဒီဒီနေ့မရောက်ခင်ယနေ့ကျွန်တော်တို့ဟာနိုင်ငံခြားမှာစပွဲထိုးလုပ်နေရတယ်လား။စူစီလိုက်နေရလားအသားဆဲအောင်မှလှုပ်လှုပ်နေရလားကုမ္ပဏီတွေမှာအလုပ်လုပ်နေရတလားမစ်ထရီဒီအရာအချိန်မရောက်လာသေးတဲ့အတွက်ကြောင့်ဒီလိုပဲနေသွားမယ်ဒီအလုပ်ပဲလုပ်နေမယ်မဟုတ်ပါဘူးအားလက်တဲ့အချိန်မှာအလုပ်လုပ်နေရပြီမယ်ဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုနေရမြရကဲ့သို့ယေရှုကဲ့သို့အစဉ်ဝင်ကတတိခံဖွင့်တဲ့လိုအပ်ပါတယ်မစ်ထရီဘုရားသခင်ကလူတူးစီတိုင်းကိုကိုစီယူပါယုံပေးထားပါတယ်အဲ့ဒီယူပါယုံနေအကောင့်ထဲပေါ်လာဖွေရတဲ့ကကျွန်တော်တို့တက်တာမှာယနေ့နိုင်ငံခြားပြည်ပမှာအလုတ်လုတ်နေရပြီမြင်အားလက်တဲ့အချိန်မှာအားလက်တူပဲကိုယ့်ရဲ့ဘေးနာအလုတ်ပတ်ဝန်းကျင်မှာဘုရားသခင်ကောင်းမြတ်ခြင်းကယ်တင်ခြင်းတရားကြောင့်အစဉ်ဝင်းကတတိခံဖွေတလူဝပါတယ်အဲ့ဒီလို practical life ရှိလာတဲ့အခါမှာကျွန်တော်တို့အချိန်ရောက်လာတဲ့အခါမှာဘုရားသခင်ကကျွန်တော်တို့ကိုကြီးမားစွာနဲ့အသုံးပြုမှာဖြစ်တယ်နေဟမိအားဟာနိုင်ငံခြားမှာစပွဲထိုးလုပ်နေရပြီမြင်အားလက်တဲ့အချိန်မှာဘာလုပ်လဲဆိုရင်ယေရုရှလင်မြို့ရဲ့အကြောင်းစုံစမ်းတယ်။သူတို့ရဲ့အခက်အခဲကိုတီလာတဲ့ခါမှာဘာဖြစ်လဲဆိုရင်လေးမှာထိုးစကားကိုကြားလေငါဒီထိုင်၍အင်တန်ကာလပတ်လုံးငိုကြွေးမြည်တမ်းလက်အစာရှောင်လက်နေ၍ကောင်းကင်ဘုံဤအရှင်ဘုရားသခင်ရှိတော်၌ဆုတောင်းပတ္ထနာပြုတော်မူတယ်ဆိုတော့တွေ့ရတယ်။သူဟာဘာလုပ်လဲဆိုရင်စပွဲထိုးလုပ်နေရပြီ။အားလက်တဲ့အချိန်မှာသူတပားရဲ့ယေရုရှလင်မြို့ရဲ့အကြောင်းကိုမေးပြီးမှအဲ့ဒီယေရုရှလင်မြို့ရဲ့အကြောင်းကိုကြားလာတဲ့အခါမှာထူထူတို့အတွက်ဆူတောင်းပေးတယ်ဆိုတော့တွေ့ရပါတယ်။ဒါကြောင့်ဘုရားခင်ကသူ့ကိုကြီးမားစွာအသုံးပြုတာဖြစ်တယ်။ယနေ့တင်းတင်းကျွန်တို့ရဲ့တက်တာမှာလည်းနိုင်ငံခြားပြည်ပမှာစပွဲထိုးလုပ်နေရတာအင်ဖော်လုပ်နေရတလား။အသားဆဲအောင်မှာလုပ်နေရတာကုမ္ပဏီတွေမှာလုပ်နေရတလား။လုပ်နေရပြီအဲ့ဒီအချိန်လုပ်နေပြီအချိန်မကုန်ပါနဲ့မစ်ထရီ။တင်းရဲ့ဘုရားခင်အတွက်တည်တံ့အချိန်ပေးပါ။တင်းရဲ့အလုပ်ထဲမှာလည်းဘုရားခင်ကောင်းမြတ်ခြင်းကိုတင်ဝေငါတတိခံလို့ရပါတယ်။တင်းရဲ့လက်မီယာနိစရာ of day တွေမှာဘုရားခင်ကောင်းမြတ်ခြင်းကိုအစဉ်ဝေငါတတိခံပါ။ဝေငါတတိခံရင်ဒီမှာက
သူတို့အတွက်အစဉ်ဆုတောင်းတတော်သူဖြစ်နိုင်ဖို့အတွက်ပြင်ဆင်ပါမိတ်ဆွေဒီကနေ့တင့်တက်တာမှာသူတပားအတွက်ဆုတောင်းပေးတက်လာပြီဆိုရင်တင့်ဖို့ပါမှာကောင်းကြီးခံစားလာရမှာဖြစ်တယ်ယေရှုပါအသက်30တိတန်လက်တမလှုပ်ရတယ်ဒါပေမဲ့အဲ့ဒီ30ကာလလက်တမလှုပ်တဲ့ကာလမှာလေအလကားမနေပါဘူးဘုရားသခင်ရဲ့နှုတ်ပတ်တော်ကိုအမြဲဆွေးနွေးတိုင်ပင်ပါတယ်နေဟမီးကလည်းစပွဲထိုးလှုပ်နေရပြီမဲ့စပွဲထိုးနေပြီအချိန်မကုန်ပါဘူးအားလတ်တဲ့အချိန်ဒီမှာမင်းများပြီးမှသူတပါအတွက်ဆုတောင်းပေးတယ်ဒါကြောင့်ဘုရားသခင်ကသူ့ကိုရှင်မယင်တို့ရဲ့အထက်ပရောဖက်တို့ရဲ့အထက်မှာထားပြီးမှပျက်စီးနေတဲ့နိုင်ငံပျက်စီးနေတဲ့လူသားတွေကိုပြုတ်ပြင်နိုင်တော့သူပြင်ပေးတော့သူအဖြစ်ဘုရားသခင်သူ့ကိုချီးမစွာအသွင်ပြုခဲ့ပါတယ်ဒီကနေ့လောကကြီးမှာကြီးခွဲနေတဲ့နှလုံးသားတွေပျက်စီးနေတဲ့လူဘဝတွေပျက်စီးနေတဲ့ပျော်စုံသောဝိညာဉ်တော်ပုံများစွာတွေကိုလမ်းမှန်ပို့ဖွယ်အတွက်တင်းနေကျွန်တော်ကိုဘုရားသခင်အလိုတော်ရှိပါတယ်မိတ်ဆွေအလိုတော်ရှိတယ်ဒါပေမဲ့ဘုရားသခင်ကျွန်တော်တို့ကိုအသွင်မပြုသေးဘူးဆိုရင်ဝမ်းမနေပါနဲ့ရှိနေတဲ့ဘဝပြပနိုင်ငံချားမှာလုံနေတဲ့အလုထင်းမှာအားငယ်တဲ့စိတ်တက်ကိုမထားပဲနဲ့အဲ့ဒီအလုထင်းမှာပဲအချိန်မကူမင်းနဲ့ဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုမေ့မြန်းခြင်းဝေငှခြင်းတွေနဲ့အသက်ရှင်ပါထို့တော့ပင်မကတည်ဘူးဆုတောင်းပေးတတော်သူအသက်တာရှိဖွယ်တယ်လို့အပ်ပါတယ်မိတ်ဆွေသူတပားအတွက်ဆုတောင်းပေးတဲ့ခါမှာကောင်းကြီးခံစားရပါတယ်ယောဘရဲ့အသက်တာမှာကြည့်တဲ့ခါမှာသူ့ရဲ့နာကျင်တဲ့ခက်ခဲမှုနူနာတဲ့ပဲသူဆုတောင်းတဲ့ခါမှာသူ့ဘဝမှာကျမ်းမာခြင်းကိုမခံစားရပါဘူးဒါပေမဲ့သူ့ရဲ့မိတ်ဆွေတွေသူ့ကိုကဲပြောဆိုတဲ့သူတွေအတွက်ဆုတောင်းပေးတဲ့အခါမှာသူခံစားနေရတဲ့နုနာယောဂပျောက်ကင်းတယ်။သူအရင်တော့ရှုံရှုံခဲ့တဲ့ဒါသမီးတွေစီးစိမ်ဥစ္စာတွေကိုအစနစပြန်ရပါတယ်မိတ်ဆွေ။ဒီကနေ့ဘုရားသခင်ကကျွန်တော်ရဲ့တက်တာကိုလေကြီးမားစွာဘုရားခင်ကအသုံးပြုမှဖြစ်တယ်။ဒါပေမဲ့တင့်တက်တာမှာယနေ့ထိတိုင်အောင်ရှိနေတဲ့ဘုရားလှုပ်ဆောင်နေရတဲ့အလုတ်ထဲမှာနှုတ်ပတ်တော်ဝင်းကချင်းမရှိဆုတောင်းချင်းအတ္တမရှိမှတော့ဘလို့လို့ကျွန်တော်တို့တက်တာမှာကောင်းချီးဘုရားသခင်လက်တော်ကျွန်တော်ပုံမှာတည့်အောင်ပါလေဒါကြောင့်မစ်စရီဒီကနေ့နေဟာမီးရစပွဲထိုးကိုတောင်းမှာဘုရားသခင်ကကြီးမားစွာအုံပြုတယ်ဆိုရင်နိုင်ငံခြားကိုရောက်နေတဲ့ပြည်ပကိုရောက်နေတဲ့တင့်တဲ့ကျွန်တော်ကိုလေဘုရားသခင်ကကြီးမားစွာအုံပြုမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ရှိနေတယ်ဘွာလှုပ်ဆောင်နေရတဲ့အလုတ်ရှိနေတဲ့နိုင်ငံတိုင်းနိုင်ငံမှာယောမရောက်ယောမလို့နေတော့သူများမဟုတ်ပင်နဲ့အသက်တာမှာအားလက်တဲ့ချင်းလုံနေရတဲ့အလုတ်ထဲမှာပဲဖြစ်ဖြစ်သူများကိုကေတင်ချင်းတရားကိုဝေငှတတိခံတော့သူဖြစ်ပြီးမှဆုတောင်းပေးတော့သူများဖြစ်ပြီးဆိုပါလင်ဘုရားသခင်ကနေဟာမီးယားကိုကောင်းကြီးပေးမှအတုံးတော့အတုံးပြုတကယ်တို့ကျွန်တော်တို့အူးစီတိုင်းကိုလေနိုင်တဲ့အလုတ်စပွဲထိုးလုတ်ဖြစ်နေမယ်ဆိုရင်တော့မှကျွန်တော်တို့ကိုဖခင်ကတနည်းကြီးမားစွာနဲ့အတုံးပြူမှာဖြစ်ကြောင်းဒီနှုတ်ကပတော်လေးနဲ့ခွန်အားပေးရတာဖြစ်တယ်။ကြားနာတဲ့ယုံကြည်သူတဦးစီတိုင်းပဲဒီဆောက်ဆရာနှုတ်ကပတော်ဖြစ်ပွင့်အတွက်ဖခင်ကောင်းချီးပေးပါစေ။